ကျွန်တော်ကလူတကာပတ်ကြွားနေတာအရန်ဝင်ကြိုက်လို့ပါဒါခောက်ဖုန်းဖြစ်ပါတယ်ကျွန်တော်ငငယ်တုန်းကဒီစမတ်ဖုန်းတွေမပေါ်ခင်တုန်းကလည်းကျွန်တော်ခောက်ဖုန်းကိုအသုံးပြုခဲ့တာပါတယ်ကျွန်တော်အကြိုက်ဆုံးပုံစံပေါ့ဒီစမတ်ဖုန်းပေါ်ပြီးတဲ့နောက်ဒီ7နှစ်လုံးလုံးစမတ်ဖုန်းသုံးခဲ့တဲ့အချိန်မှာဒါကျွန်တော်နှစ်ပေါင်းများစွာစောင့်နေတဲ့ဖုန်းဖြစ်ပါတယ်ကျွန်တော်အရန်ကြိုက်တယ်ဒီနေ့ကတော့ဒါ S20 မှာမှ model 3မျိုးထွက်တယ်အကင်မရာအထူးအရန်ကောင်းမွန်တဲ့ S ဖုန်းတွေဖြစ်ပါတယ် Galaxy S20 ဖုန်းတွေဖြစ်တယ်ပြီးတော့အထူးခြားဒီ Galaxy Z Flip ဒီလိုမျိုးကွေးလို့ရတယ်ခောက်လို့ရတယ်ခောက်ဖုန်းလေးထွက်လာပါတယ်ဒါကတော့ Imitant Style မိုက်ပါတယ်ဘယ်လိုပြောမလဲ Imitant အထာကြပါတယ်ဒီမှာထူးခြားတဲ့ feature တွေကတော့ဒီလိုကွေးထားတဲ့ချိန်မှာဆိုရင်window နှစ်ခုသုံးလို့ရတယ် screen နှစ်ခုဖြစ်သွားတာမျိုးပေါ့เนาะ video chat တွေပါတယ်ကျွန်တော် video chat တအားလုပ်တော့အဲ့ဒါဒါဆိုအရန်အဆင်ပြေတယ်ပြီးတော့ဒီဘက် camera နဲ့ selfie ရိုက်လို့ရတယ်လို့ခောက်ပြီးတော့ကျွန်တော်လုပ်ပြအောင်အားလုံးအားရိုက်ပြီးအားဒီမှာဒီမှာပေါ်တယ်ကွာဆိုတော့အဲ့လိုအရန်မိုက်ဖုန်းကဒါကျွန်တော်တို့ရဲ့နေ့စဉ်ဘဝထဲမှာဟိုကြံတဲ့ဟာတွေထက်ကိုပို့ပြီးတော့ကျော်လွန်ပြီးတော့အေးပါလာတယ်လေမရှိမဖြစ်တည်းအများကြီးရှိတယ်ဥမာသွားတိုက်တန်လိုမျိုးဟုတ်တယ်ဟုတ်အဲအဲ့ဒါမျိုးပေါ့နော်ဆက်ပြာလိုမျိုးအဲ့လိုပါပဲမရှိမဖြစ်နေ့စဉ်ဘဝအတွက်မရှိမဖြစ်ပါကျွန်တော်မိုဘိုင်းဆိုင်ပါဘူးကျွန်တော်ကဒီမှာ Samsung Ambassador ဆိုတော့ Samsung ကကျွန်တော်အများအားလက်ဆောင်ပေးပါတယ်ကျွန်တော်ပြည်သက်တွေကလူငယ်တွေចောင်းသားចောင်းလူတွေများတယ်ကျွန်တော်ကတော့အလုပ်လုပ်နေတာဆိုတော့ကျွန်တော်မှာကကိုပိုင်ဝင်ငွေရှိတယ်အဲ့တော့ကျွန်တော်ကိုကျွန်တော်ဝယ်လို့လည်းရတယ် Samsung ကနေလည်းကျွန်တော်လက်ဆောင်ပေးတာလည်းရှိတယ်ဒါပေမဲ့ဒီလူငယ်တွေចောင်းသားចောင်းသူတွေကမုံဘူးစုပြီးတော့ကျွန်တော်လိုချင်နေဆိုရင်ဝယ်ပေးမယ်ဆိုတော့စကားမျိုးကြားရတာဒါဒီဟောပေါ့လေဟိုမေတ္တာကိုချက်ချင်းမေတ္တာကိုခံစားရတာပေါ့အဲ့ဒါကတော့အရန်ကိုဘယ်လိုပီတိဖြစ်တာပေါ့နော်ပရိသတ်တွေများသောအားဖြင့်ကျွန်တော်ပေးတဲ့လက်ဆောင်တွေကကျွန်တော်ရဲ့ဟိုပုံဆွဲထားတဲ့ပကြီကားတို့ကာတွန်းတို့တို့ကိုယ်တိုင် handmade လေးတွေပေးကြတာများတယ်နောက်တစ်ခုကကျွန်တော်စာအုပ်ဖတ်မှန်းသိတဲ့အတွက်စာအုပ်တွေလက်ဆောင်ပေးကြတာများတယ်ရုပ်ရှင်ရုံတင်ပြီးမှပဲဗတ်သေးရှိုးကိစ္စကိုဆုံးဖြတ်ချက်ချမှာပါကျွန်တော်လှုပ်တော့လှုပ်ဖြစ်မယ်လှုပ်ဖြစ်ဖို့များပါတယ်လှုပ်ချင်ပါတယ်ဒါပေမဲ့လည်းဟို 100% လို့ပြောလို့မရသေးတဲ့အတွက်ပါကျွန်တော်ကဟိုလူငယ်တွေနဲ့ပေါင်းတယ်လည်းမဟုတ်ဘူးလူကြီးတွေနဲ့ပေါင်းတယ်လည်းမဟုတ်ဘူးကျွန်တော်ရဲ့နေထိုင်မှုကျွန်တော် lifestyle ကဒီအသက်ပေါ်မှာမမူတည်ထားဘူးဟိုကျွန်တော်မှာဒီလူကြီးကျွန်တော်ထက်ကြီးတဲ့မိတ်ဆွေတွေတငယ်ချင်းတွေလည်းရှိတယ်ကျွန်တော်နဲ့ levelပေါင်းတဲ့မိတ်ဆွေတငယ်ချင်းတွေလည်းရှိတယ်ငငယ်လေးတွေလည်းရှိတယ်ចောင်းသားចောင်းသူတွေလည်းရှိတယ်ဒီမှာလူတိုင်းလူတိုင်းမှာမတူညီတဲ့အမြင်တွေနဲ့မတူညီတဲ့ဘဟုတုတတွေပြီးတော့မတူညီတဲ့ဒီဟောပေါ့နော် different shoot down တွေလည်းရှိတယ်မတူညီတဲ့ idea တွေရှိတယ်မတူညီတဲ့အတွေးခေါ်တွေရှိတယ်အဲ့တော့အားလုံးနဲ့ပေါင်းရငါဒါကိုကျွန်တော်ကြိုက်တယ်ကျွန်တော်တငယ်ချင်းတွေထဲမှာ gender လည်းမခွဲဘူးကျွန်တော်ယောက်ျားလေးတွေထဲမှာပူပေါင်းတယ်မိန်းမတွေထဲမှာပူပေါင်းတယ်လည်းမဟုတ်ဘူးကျွန်တော်တငယ်ချင်းတွေထဲမှာယောက်ျားလေးရှိမိန်းမလည်းရှိအသက်အရွယ်မျိုးစုံရှိတယ်ကျွန်တော်မှာအကန့်အသတ်ချက်တွေပေါင်းနေမရှိဘူးအားလုံးနဲ့ပေါင်းတယ်အားလုံးကိုလည်းကျွန်တော်သိတာတွေကိုကျွန်တော်ဝေမျှတယ်အားလုံးစီကလည်းကျွန်တော်မသိတာတွေကိုမေးတယ်အဲ့လိုမျိုးကျွန်တော်ကလူတွေနဲ့ပေါင်းသိမ်းပြီးတော့နေတာပါအမှန်တော့လည်းလေဒါကျွန်တော်ကဒီစတိုင်ဖန်ထားတဲ့ခါကျတော့လူတွေကလူပြိုတယ်ပေါ့ပြီးတော့တော့ဓာတ်ပုံတွေပါရိုက်တော့လဲ Samsung ဖုန်းတွေပါနေရိုက်ပြီးတော့တင်တော့တဲ့မလားဟာမိုက်တယ်ပေါ့အဲ့ဒါမျိုးဒါမဲ့သိမထူးပါဘူးဗျာဒါဒီတိုင်းပါပဲသူ့အရွယ်နဲ့သူ့ပါပဲဘရော့ကာရဲ့ဂီတာတင်တော့မှဆိုတော့လောလောဆယ်တော့ဒါပဲတော့အားလုံးလာပြီးအားပေးကြပါဗောဗျာပြီးတော့ဒါ Samsung event ဆိုလဲ Samsung ဖုန်းလေးကြော်ညာရတာဗော